Lock in win as we're not here frame where we have star frame with
ကျွန်တော်လုံးဝ free အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်ကျွန်တော်မစိုးလာတယ်လို့ပြောလို့ရပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကတော့ကျွန်တော်ခုနကခြံခဲ့တဲ့ပေါ့ဗျာ snowfest event နဲ့ပတ်သက်ပြီးမှကျွန်တော်တစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်ね draw ဆိုတာတစ်ချက်လောက်နှိမ့်လိုက်ပါဗျာဒီလို interface ကိုတွေးမြင်ရမှာဖြစ်ပါတယ်ဒီ event ရဲ့အချိန်ကိုကြည့်မယ်ဆိုရင်တော့16ရက်စနေနေ့ကကျွန်တော်29ရက်စနေနေ့အထိသွားမှာပဲဖြစ်ပါတယ်ဗျာဘာဘာမှကြည့်မယ်ဆိုရင် treasure box ဆိုပြီးမှတွေးမြင်ရမှာဖြစ်ပါတယ်ဒီထက်ကနေသူကခြိုက်တဲ့ item ပေါ့ဗျာယူမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကညာဘက်မှာကြည့်မယ်ဆိုရင်တော့ဒီမှာကျွန်တော် item တွေးမြင်ရမှာဖြစ်ပါတယ်ကျွန်တော် redeem မှာတစ်ချက်လောက်နှိမ့်လိုက်မယ်ဆိုရင်ပေါ့ဗျာဒီထက်ကတကယ်ကျွန်တော်အနေနဲ့ခြိုက်တဲ့ item ပေါ့ဗျာ redeem လုပ်လို့ရတာပဲဖြစ်ပါတယ်ဗျာအဓိကတကယ်ကျွန်တော်ဒီမှာဒီကပန်းပွင့်နေရှိရမှာပေါ့ဗျာအဲ့လိုပုံစံတကယ်ကျွန်တော်တွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်ကျွန်တော်ဒီ event ကလေကျွန်တော် UC 3ရတဲ့ event လို့ပြောလို့ရပါတယ်ဗျာဒါပေမဲ့တကယ်ကျွန်တော်အနေနဲ့တနေ့တိုင်းပေါ့ဗျာပထမအဦးဆုံးကျွန်တော် spin ကိုကြည့်မယ်ဆိုရင်တော့ free ရရှိမှာပဲဖြစ်ပါတယ်ဗျာဟုတ်ပါတယ်အပေါ်မှာကြည့်မယ်ဆိုရင် daily login ဆိုပြီးမှပေါ်ပြပေးထားရှိမှာတကယ်ကျွန်တော်အနေနဲ့တနေ့တာပေါ့ဗျာ login ဝင်လိုက်တယ်ဆိုရင်တော့ပထမအဦးဆုံးကျွန်တော် spin ကပေါ့ဗျာ free လေးလို့ရတာပဲဖြစ်ပါတယ်ဗျာဒီကကျွန်တော် daily login မှာကျွန်တော်တစ်ချက်လောက်နှိမ့်လိုက်ပါမယ်โอเคဆိုတော့ကျွန်တော်နှိမ့်လိုက်ပါမယ်အောက်မှာကြည့်မယ်ဆိုရင် free one time ဆိုပြီးမှပေါ်ပြပေးထားရှိပါတယ် free ကျွန်တော်လဲလို့ရရပဲဖြစ်ပါတယ်ဗျာသူကကျွန်တော်ဒီထည့်ရပေါ့ဗျာခြိုက်တဲ့ item ကောက်မှာဖြစ်ပါတယ်တကယ်ကျွန်တော်နေကန်ကောင်းနေဆိုတော့ဒီထည့်ကနေ outfit တွေပါလေလုံးဝကျွန်တော်အပိုင်ရရှိနိုင်တာပဲဖြစ်ပါတယ်ဗျာတခါတည်းပေါ့ဗျာကျွန်တော် draw ဆိုတာတစ်ချက်လောက်နှိမ့်ကြည့်ကြည့်အောင်ဗျာ free ပေါ့ဗျာโอเคဗာများရရှိမလဲဆိုတော့ကျွန်တော်ဒီ script ကိုရရှိသွားရပဲဖြစ်ပါတယ်ဗျာ classic script coupon script 3ခုပေါ့ဗျာနောက်ဆုံးတကယ်ကျွန်တော်နေဒီထည့်ကနေကျွန်တော်တခါတည်းပေါ့ဗျာဒီကကျွန်တော် outfit တွေပါလေကျွန်တော်ပေါက်နိုင်တယ်လို့နောက်ဆုံးတကယ်ကျွန်တော်ဒီထည့်ကနေပန်းမွင့်နေပါလေပေါက်တယ်ဆိုရင်ပေါ့ဗျာဒီကနေလိုင်းမှာပန်းမွင့်စုစုပေါင်းကျွန်တော်66ပွင့်ဖြစ်ပြီဆိုရင်တော့ဒီက outfit တွေတကယ်ကျွန်တော်နေ redeem လုပ်လို့ရတာပဲဖြစ်ပါတယ်နောက်ဆုံးတကယ်ကျွန်တော် UC 3ကျင်းနေဆိုရင်လည်းကျွန်တော်သုံးလို့ရပါတယ်တခါကျတော့ cancel မယ်ဆိုရင်တော့ UC 30ကျတင်မှာဖြစ်ပါတယ်ငါက cancel မယ်ဆိုရင်တော့ UC ပေါ့ဗျာ140ကျော်ကျတင်မှာပဲဖြစ်ပါတယ်ဗျာဒါတော့ UC 3ကျင်းတကယ်ကျွန်တော်အတွက်ပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ကျွန်တော်အားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့ event အနေနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလဲသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါဗျာတကယ်ကျွန်တော်အားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ကျွန်တော်အားလုံးနဲ့ကျွန်တော်ထုတ်ပြန်ကျေးဇူးတင်ရှိပါတယ်ဗျာ